ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်20ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူသောမူလပဏာတပါဠိတော်မဓုပိဋကတုတ်တံအမှတ်1တရားတော်ရားရမေဆိုလို့ရှိရင်ပြည့်စရာမပါဘူးဆိုတော့အားလုံးသိပြီးသားဖြစ်ပါတယ်။ရားရမေဆိုလို့ရှိရင်ဒီကြိုက်တဲ့ပတ္တဝါမရှိဘူးအားလုံးပဲကြိုက်ကြတယ်ဆိုတော့သင်္ချာတဲ့အဲဒီပုဂ္ဂိုလ်ဟောမယ်။အဲဒီပုဂ္ဂိုလ်ကမလုပ်ခဲ့သူ့ဥပဒနာရှိဖို့ဒါကဓမ္မလေးပါလေ။ဘုရားကိုယ်တော်ကြီးတက္ကပိုင်းမှာဂရုတုံးကြီးကလာနေတဲ့အခါတခုတော့အစ်စ်တော်တော့ဆုံးလာအပြံမှာအစ်စ်တော်ကိုကြောက်ပြီးဂရုတုံးတဲ့အခါဒါနဲ့ပါဠိဆိုတဲ့ပါဠိကလူရရရှုတော်ဝိသုဒ္ဓကလာတဲလေလာရမှတ်တယ်ဘုရားကအစ်စ်တော်ကဂရုတုံးကြီးတက္ကပိုင်းဘုရားကဘုရားကဒေဝရဲ့အသင်းတန်းကပုဂ္ဂိုလ်သူတယောက်ဖြစ်နေတယ်ကျေနော်ရောဟောနာပြောတယ်ကျေနော်မှာနှုတ်ဆက်လို့ရှိရင်မကောင်းတာနဲ့တောင်းဝဲဖောက်ပြီးတကယ်လားသူကနှုတ်ဆက်အစိုးရဘယ်ညာလိုက်ရှိပါသလဲဘယ်တရားညာဟောလို့ရှိပါသလဲအယူကြီးမဲလိုက်ဘယ်တရားညာကိုရောက်ဆုံးလို့ရှိပါသလဲအယူကဘယ်ယူတော့ရောတာကဟောတာကဘယ်တရားညာဟောလို့ရှိပါလို့ပထမဒီလိုပြောရှိတာမခေါ်ဆက်လိုက်အဲ့ဒါဘုရားကဒီလိုမျိုးကြီးကဖြေလိုက်ငါယူဝါဒရတော့ကွာတဲ့ဘယ်သူမှမဆိုင်စင်တဲ့ဝါဒအဲ့ဒါငါယူဝါဒဒါကဓမ္မတွေမှတ်မိဘုရားဝါဒကဘာဝါဒလဲယူမှုမှမဆိုင်စင်တဲ့ဝါဒဘုရားဝါဒလဲဘာဘုရားကဒီလိုမျိုးကြီးဝါဒကိုမသိလို့ရှိရင်ဘုရားမလည်းကမှန်ရသဝါရကမ္မဝါရအဆက်ရှိသည်ရှိကြတယ်လို့ပဲတဲ့ဘုရားရဲ့ဘုရားမှာလည်းသူလက်တဝါရတဲ့ရှိတာသူဝါရဘာသာလဲလို့ဆိုရင်ယူယူပြောင်းနေမှာမဆိုင်ရတဲ့ဝါရအဲဒီဝါရကိုဘုရားကိုဝါရလို့ဒီရတယ်မှားရမှာမှန်တယ်ဘုရားကိုဝါရဘာသာလဲအာယူယူပြောင်းနေမှာမဆိုင်ရတဲ့ဝါရဒီရတဲ့ဆိုဆန်းကြောင်မပြောပါဘူး။တပါးကပုဂ္ဂိုလ်များကသူပြောတာကိုမကြိုက်လို့ဆန်းကြောင်တော့မတတ်နိုင်ဘူးလေ။ဟုတ်။သူ့ပင်ပေါ်ရတာရင်းလာတာကိုမြေလူကြီးပြောင်းနေမှာမဆိုင်ရတဲ့ဝါဒသူ့ပင်ပေါ်ရောဝါဒကိုမှတ်ကြပါ။ကိုမကြိုက်လို့ကိုယ်ယူဝါဒနဲ့မတတ်လို့မတည့်တာတော့ဥပ္ပဇီတော်ဥက္ကမောင်တို့မတတ်နိုင်ဘူးပေါ့ဗျာ။သူ့ပင်ပေါ်ရောဝါဒတော့ဆိုမြေလူကြီးပြောင်းနေမှာမဆိုင်ရတဲ့ဝါဒကိုလက်ခံတာ။ဘုရားကြီးဘယ်ကောင်းလို့ဝါရပါကောင်းပါဘယ်လိုမှမဆက်လို့ဝါရတဲ့ဓမ္မတွေဆရာကဂရမေကြီးဝါရတာနော်ဘယ်လိုမှမဆက်လို့ဆိုလို့ရှိရင်သူကမှန်မှန်လာတယ်မှန်တယ်လို့လည်းဒီလိုလည်းပြောပါရှင်ရှင်ရဲ့ကအိဋ္ဌာဟောဒီအိဋ္ဌာဟောတာရှင်ရဲ့ကဒီတရားအိဋ္ဌာမဟုတ်ဘူးဆိုလို့ရှိရင်အိဋ္ဌာမဟုတ်ဘူးလို့ဟောတာဒီကအိဋ္ဌတရားဆိုလို့ရှိရင်အိဋ္ဌတရားကိုခေါ်တာပဲရှင်းပြတဲ့ကောင်းတွေကလည်းဒီတိုင်းဟောလို့ရှင်းပြတဲ့ကောင်းဖရာကောင်းတွေလည်းဝါရနဲ့တစ်ဖက်ချက်သွားဥပ္ပိဇံတို့ကဖောက်ပြန်ပြီးကြလာမကြိုက်ကြတော့လေသူ့ဟာသူမကြိုက်တာဒီဝါရကတော့ဘယ်လိုမှမဆိုင်နိုင်တဲ့ဝါရပဲသဘောကျရှင်းပြတဲ့အိဋ္ဌဆိုရင်ဒီဝါရအိဋ္ဌပဲဟောတာဒီလိုလေဒီကအိဋ္ဌာမဟုတ်ဘူးကမိစ္ဆာပဲလို့မိစ္ဆာတို့ကမိစ္ဆာပဲဟုတ်ပြန်တော့လေရှင်းပြရတဲ့ဟောတာပဲမိစ္ဆာလို့ဟောတာပဲအဲ့တော့အစေဆက်လာခဲ့တဲ့ဝါဒကလည်းဒီလိုမျိုးမှမဆိုင်တဲ့ဝါဒဒီလိုဆိုရင်ကဝိပဿနာကဝင်ပြီးဖောက်ပြန်နေတာပဲလေမတတ်ဆုံးဘူးတော့လေဒီဝါဒကတော့ဆိုရင်ဒီလိုမျိုးလောက်နေမှာဆိုင်နေရတာဒါကဘာဓမ္မလဲဘဝတရားဘဝအယူဝါဒလူလူပြောင်းနေမှာမဆိုင်နေတဲ့ဝါဒဆိုတော့တဏ္ဍာမှာမှတ်ပြီးကြလာထားလိုက်တော့အဲဒါဆိုပါတယ်ဒီလိုကြီးဟောတာကိုသူ
ဟုတ်ပါဘူး။ဘုရား။တော်တော်များများကကာမတဏဘဝတဏဝိပယတနာဆိုတဲ့တဏှာသိဉ္စတေပိကလာဟောလို့ရှိတယ်တရားအဲ့ဒါငါဟောလို့ကြတရားလေ။ရင်းကြရအောင်။တဏှာသိဉ္စကိုတေပိဟောလို့ရှိတဲ့တရားဟာဘယ်လိုဟောတဲ့တရားလဲ။ဟုတ်ပါဘူး။အဲ
Yeah,
没有说你说的牛肉在了牛肉吃的呢但是说肉吃的好大肉的这个是肉在别人家的肉在别人家的哎呀大家都来了来了来了他家来了来了谁下来呢这很像是在一周下去下去一样一个温度这个是你家的肉他家都来了没来了吗反正我在这个身上了我是吗哎呀他在原路听见了吧放在他在这里今年来在这他在这今年来今年来是个成熟的女人他在这里在这里今年今年是在这里的女人成熟的哎呀所以你自己他在这里就得成熟的听见了真是这样吗这样的对这个就是我的三个车来你一定能够来的那个车来他家里车来的就是在他家里车来的他家里的第二什么都在想着花里找他家里是要他们出的这不是在外的无人呢啊你们是哪他家里是要无人啊我的妈的无人家呢没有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 来了嘛的来嘛的要来的来的运营的运营在这里干嘛干嘛运营的我在这里实际运营的实际你能不能把我们的人们怎么样的那个要把我们变大的这个运营的把我们的运营的实际运营的来就把我们的行不行刚才的对的没听懂的哎呀回来了他在这里啊我们来了这个他家没事我跟他说的这个大他来讲你爸爸的经验他就说了你爸爸的我的他就说了我妈的他就说了但是你干掉了把他们把他们今天帮着说了没有讲的那我的妈的怎么样啊你的妈的来这个的病了大哥啊大哥我的妈的病了大哥啊我的妈的病了大哥我的妈的病了来了现实我的妈的病了现实我的妈的来了来这个病了这个病了那个来了我的妈的病了没有病了没有病了什么人家买那了我的妈的病了他生下你开山上我他家里经验没解决我的妈经验回来了怎么卖呀是吧我要解决卖呀是这样解决他家里经验没解决我的妈经验回来我的妈经验没解决我的妈经验回来了我的妈经验经验是他家里在这里是的你生妈家得了不是人家当你们这个妈妈家得了妈妈人家慢慢的来了来了你们来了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 你真的没事干的你这样的他家的姑娘来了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 你那个谁啊你看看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 你哎你妈的我说妈妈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 
ဝိသုဒ္ဓရာဒါယူရကောင်းမလားမယူရလို့ရကောင်းမလားဆိုတော့ကြံစီလို့ခေရကောင်းမလားမေရကောင်းမလားအဲ့ဒါဆက်ရကြံစီလို့ရတယ်ကျေလိုရလို့ဆိုရင်ကိစ္စကဒါလိုက်ပါမယ်ဆိုလို့ရှိရင်ဒီနဲ့တပြားစားကောင်မန္နာစားကောင်ဒိဋ္ဌိကြတယ်ပတ်တော်စားတရားလိုက်ရမယ်ကွာအဲဒါကျွန်တော်ကကြည့်ရတာကတော့ဒါလိုက်ရဟုတ်ပါဘူးဒါမှမဟုတ်ဒီလိုလိုက်လိုက်ပါတယ်လို့ဒီပညာကမှတ်လိုက်တယ်ရဲ့ဒီရှူလို့ဖြစ်အဲ့ဒါလေကနေဆရာတော်ဒီပညာလို့ဆိုရင်ကပြည့်စုံတော့မှာပဲဆိုတာကတော့ဘာလို့လဲဒီလိုလဲကိုယ်ကိုယ်ကတုံးတယ်ဒီဒီတာရှိသားရဲ့ဒီဒီပဲဆိုတော့ဘုရားကလည်းလိုက်ချင်လိုက်မလိုက်ဘူးဟုတ်ကဲ့တာရှိကလည်းကလည်းခုလိုက်ဟုတ်ကဲ့ဟုတ်ကဲ့ဒါကလည်းငါတို့ဘုရားတောက်လို့လည်းပေါ်လာဘူးဒီကောက်ကဆရာကကျုပ်ကျက်ဆရာကဒီရဒီရရဲ့ဒီကောက်ဆရာကအဲ့ဒီကဘုရားတုံးပေါ်လာတယ်ကျက်ဆရာကအလုံးပေါ်လာတာဆိုတော့ဒါကမှလည်းဒီမှာဖတ်ကြလို့ပြည်ရပြီ။ဒါကတော့ဘယ်မှာလဲပြည်ရနေရလဲ။ဘယ်မှာလဲပြည်ရလို့ပြည်ရနေရလဲ။ဝိတ္တကလည်းဝိတ္တကကျန်ရင်လို့သာလဲဒါကဘုရားကတော့ဘယ်လိုဒီလိုလဲ။ဒါကလည်းဉာဏ်ဝိတ္တက။ဘတ်ကစားပညာသင်္ခါရဝိတ္တကဆိုရင်ဒီကိုဟောဟာမြင်တဲ့ပုဂ္ဂိုလ်ကြည့်ပြတယ်ဒီလိုကသမ္မာဒနဲ့သိကြတယ်ပဲ။ဟုတ်ကဲ့ကြာရည်တဲ့ပုဂ္ဂိုလ်ကဒီတုန်းကဆောင်းပြတာပါလေ။ဘယ်လိုလဲ။ဆောင်းပါပါ။တကယ်လို့ဆက်ရရတာပါပါ။ဟုတ်ကဲ့။ညီလေးညီလေးဆိုရော။ညီလေးညီလေးဆိုတော့သူရတာမှာဆိုတာရရမှာလေ။အပေချရဲမလား။အေးဒီပြားသုံးခုဟာဆရာတော်မတို့ဒီပြားသုံးခုပြောလာတဲ့အခြေအနေတွေကိုရပလိစင်မစစ်စီကဟောတာပဲ။စင်ကစီကဟောတာ။ဒါမရိပင်ကြီးကတော့ကဆရာတော်မတို့ဘုရားရှင်ရဲ့သက်သာနေတဲ့ဓမ္မတွေ။အင်းဒါဖြင့်ဒုရဏတဏ္ဍာရဋ္ဌိယ။ဘယ်တော့လာပါလို့မလဲတဲ့မျိုးလို့ရှိရင်ဆိုဒီပြည့်ရတဲ့လာပါလို့ဆက်လာတာလေ။ဟုတ်တယ်ဆိုရတယ်လို့။ဟုတ်တယ်ဒီဘက်လာတာဒီဓမ္မတွေလည်းမှတ်ရတယ်။ဟုတ်။ဒီတတိယဒီကဆိုတော့ဇံလို့။ဟုတ်လား။ဒီကပညာကြီးကြီးရဲ့ဝိရဏခံစားတဲ့ပြည့်ရ။ဒီဘက်ခါကသိပြီးတဲ့အာရုံနဲ့သိပြီးတဲ့ဟုတ်ကဲ့ပြည်ရဟုတ်ရရဲ့အဲ့ဒီနာမည်ပြည်ရတူနဲ့ဒီလိုဟာဒီလိုပေါ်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 ပြီးကြလာလာခဲ့ကြဓာတ်ပုံစံကြရတယ်ကအာရုံကြီးတဲ့ပုဂ္ဂိုလ်ပေါ်မှာဒါကတော့ပြောင်းလို့ပြီးကြလာနှိမ့်ပြကြလာတယ်သဘောကျရောဒါကဝိပဿနာမှဆက်ဆံရေးပဿနာရှင်းနေတယ်ဒီကနေမှဆက်ဆံရေးပဿနာရှင်းတာဒီကနေမှဆုံးလို့ငုံငုံကြတော့ဘူးဥပဒေနေတယ်နော်ဒီလိုပဲလေဘယ်လိုအရင်လဲမှတ်ပါငါပြောတာကတော့ဓမ္မလေးတက္ကိုကပြောတာကဟိုရှိတယ်ပြောတာဒီကဒီတုံးရပါလေအင်းဒီကရလာတာပါလေဟဲ့ဒီကကြီးရလာတာဒီကကြီးရလာတာလားဒီကကြီးရလာတာဒီကကြီးရလာတာလားဒီကကြီးရလာတာဝေမကြီးရလာတာလားဒီကလာတယ်ဆိုတော့အဲ့ဒါကြီးဟောရတာကပညာပညာကြီးလို့ဆိုဝိတ္တဝိတ္တရှိလို့ဆိုရင်ဆိုတော့ဉာဏ်ကြီးကတော့လေခြင်းပဲအဲ့ဒါကတော့ရလို့ရှိရင်ဘယ်တော့ဒီပြည့်အောင်မှာမကြတော့ဘူးဆိုရင်မာနမလာဘူးလားဒါဆိုရင်ဒီရှိတယ်ဒါမှမရကြတော့မှဆိုတော့ဒိဋ္ဌိလေတဏ္ဍာရီဒိဋ္ဌိကလာလို့လားအင်းဒီတဏ္ဍာရီဒိဋ္ဌိကဥစ္စာကြီးလေဒီအောင်လို့ဒီကိစ္စတွေရတယ်လားဟုတ်မဆိုးရဘူးဟုတ်တယ်ဒီကိစ္စတွေလည်းမဆိုးရဘူးလားဘာပဲကြောက်ရလဲအဲဒီကိစ္စလည်းမဆိုးရတယ်ဒီကရမာရလေးကြီးဆိုတော့ရုပ်ဆိုးပြတဲ့ကြီးဘာလာလဲအဲဒီကိစ္စတွေကလာလာလို့ဒါတော့လည်းဒီကိစ္စကလာတာဒီကိစ္စကြောက်ဟုတ်ပါဘူးဒါကလာလို့ဒီကိစ္စကလာတာတဲ့ဒီကိစ္စတွေကလာဖို့ကလာတယ်ခဏပြောတဲ့လူပဲဗျာဟုတ်ပါသေးတယ်ပြည်ရဲ့ဟဲ့အစောကတော့ဘင်းဒီဒီကားလိုက်ဆိုရင်ဆိုမှန်လားဟုတ်ပါတယ်ဒီလိုဖတ်တာလည်းဒီလိုထားလိုက်တယ်ကဲအဲ့ဒါကိုပြောနေရတာဘယ်လိုလဲဘယ်လိုလဲဘယ်လိုကတော့ဝေဒနာသံဉာဏ်ကပဲအင်းမိစ္ဆာဓမ္မပဲမသိနေဘူးလားဘယ်လိုပြည့်ရထားလိုက်တော့ဝေဒနာလည်းပြည့်ရထားလိုက်တယ်ပြည့်ရထားလိုက်ဆိုတော့ဝေဒနာဆိုတာဆောင်ရတာပါလေဆောင်ရတော့ဘင်းကဆောင်ရတော့မှတ်
မညာမပညာမတော့မက္ခရာလေးတွေကလည်းမကြင်မက္ခရာလေးတွေကလည်းမကြင်ကြင်ရတယ်ကျေးဇူးရှိရင်ဒီလိုပြောမတော့ဒါရင်ဘုရားဆရာကြီးလက်တွေဟာသူတို့ပြောကြပါတယ်ဘယ်ကလာကြလဲဒါကြောင့်လည်းဘုရား။အော်၊ခင်ဗျားတို့လည်းပြောစုတာ။ဘယ်ကိစ္စလဲ။ဘယ်ကိစ္စကိုကဒီဘက်ကိုပြောပြတယ်။တပည့်ကဲဆိုရင်လည်းဒီဘက်ကပုဂ္ဂိုလ်ကပြည့်နေတယ်၊ပြည့်တယ်။တပည့်ကတော့မပြောဘူး။ဒီဘက်ကလည်းဒီဘက်ကလည်းဘူး။တပည့်ကဆိုင်ကိုဆောင်းတယ်လေ။ပြည့်တယ်လား၊လည်းမပြည့်ဘူးလား။လည်းဆောင်းတယ်ပြည့်တယ်။ဘာသာပြန်ရတဲ့တောင်းမှုဆိုလို့ရှိရင်ဆိုရင်ဟုတ်လားဒီကကလေးကဆောင်းမဆောင်းနဲ့အဲ့ဒါကြီးရပါဘယ်လိုဆိုတော့ခါကျတော့ဘုရားလည်းကတစ်ခါဆိုတော့ကဘုရားလည်းလာမလားမလာဘူးလားလာပါဘူးဘုရားကတစ်ခါလည်းဒီကဘယ်တော့မှသားလို့ကပြင်းရပြင်းရလားဆိုတော့လူကြီးလည်းပြန်ကြည့်လိုက်မလားမလာဘူးလားလာပါဘူးဒါဘုရားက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 ကျင်းရကြောင်းဆိုတော့သွားလိုက်ရတာကတခုဆိုတော့ကျင်းရကိုယ်တိုင်ဆွဲကြည့်အမတ်တော်ကြီးဆိုတာကဘုရားတော်ပါတယ်ဒီကျင်းရကြောင်းလားဘုရားလားတခုကကျင်းရကိုယ်ဆုံးလို့ဆက်ဆက်ကြရအောင်အမတ်တော်ကြီးဆိုတာကလာလို့မလာဘူးလားမဟုတ်ပါဘူးဆောင်းကမ်းတော့ပြည့်ပြီမပြည့်ဘူးလို့မြတ်စွာဘုရားကလာတယ်လားလာဘူးလားမြတ်စွာဘုရားလာတယ်အဲ့တော့ဘာဆိုလာတယ်လဲဆိုတော့ဒါဖြင့်အဲ့ဒါဘုရားပြောတာသိကြတာခင်ဗျာမျိုးကသနာကြရလို့ပါလားလည်းဟောလာတယ်ခါရင်းကြီးလို့ဆိုဒီလိုပုံဘူးဟုတ်ပါဘူးအဲ့ဒါတပည့်ကြီးဆိုရဖို့ဒီလားဟုတ်ပါဘူးမလာဘူးလားဟုတ်ပါဘူးအဲ့ဒါဒီပြောတာလည်းမနေတော့ဘူးသနာမလာဘူးဟုတ်ပါဘူးဖြစ်ပြီပဲအကြောင်းကြီးပဲကျေစုပြုပဲပြောကြရလားဟုတ်ပါဘူးတရားဝင်ကြောင်းလည်းတရားကလာနေတာဟာဟိုလည်းဘလောက်ကောင်ဝတ်စားသူကရကြလို့ဆိုရင်ပြန်ရတယ်မင်းကတော့မင်းဟုတ်လားဟုတ်လားသူကဘယ်လိုလဲဟုတ်တယ်ဒါကတိလေးချက်နေတာလည်းဆိုတော့ပြောတာအဲ့တော့ပြီးပြီသဏ္ဍာန်မနာဒိဋ္ဌိကိုမုတ်ချဖြစ်ပေမဲ့ဆိုတော့ပြောလားဟုတ်ပါဘူးစင်မကြီးကြီးကဘလောက်ညံကောင်းတယ်ဆိုတော့ပြောပြီးတော့ဥပ္ပဒနာကူးလို့ပဲဟုတ်ဥပ္ပဒနာဒီဥပဒနာပါကောင်းတဲ့တရားပေါ်ကုန်ပြီဥပဒနာပြဟုတ်လားဟုတ်ကောင်းတဲ့တရားပေါ်လာဟုတ်ပါဘူးဘယ်မှာလဲလို့ကောင်းတဲ့တရားလဲတရားလဲဘာလို့မကောင်းလဲဘုရားအဲ့ဒီကောင်းတဲ့တရားပေါ်လာတာဟုတ်ပါဘူးဒီခေတ်ကပြောရတယ်ဘုရားတပည့်သားဆိုလို့ရှိရင်လည်းအကြည့်ဆိုင်ရယ်ရှင်ဆိုင်ရယ်မလာဘူးလားဟုတ်တပည့်ကြီးဆိုရင်ဟုတ်တယ်ဘုရားကဆိုတော့မကြည့်ဘူးမကြည့်ဘူးဆိုတော့ဘာလို့တုန်းကဒီလိုပြောကြဒီလိုပြောအဲ့ဒီဒီလိုဒီပြည့်ကရှိနေလို့ဆိုဟောဒီကနမနာကလာတော့လာလာတော့ဟာတဲ့ဒီတော့ချူရဲကိုရပြောဆိုတော်တော်ဆန်းနေတယ်ဆန်းလာတော့တော်ချူရဲကိုဟိုလူသားကအတားတော့ရအောင်လို့ဒီကနမနာကလူကလာတော့ဆိုတော့လက်ကျေချာပေးဖို့ကိုသိတော့မှန်ပါဘူးဟမ်ရောမမနာရည်ဆိုတဲ့ပါဠိစာတရားပါဠိစာတွေသံမုတ်ကြီးဆွတ်ဆွတ်တဲ့ကြံရတာဟုတ်ပြီဒါကဒါပြင်းရတာကပရမတ်ရောင်ကြီးအဲဘောကြောင့်အဲဒီပရမတ်ရောင်ကိုထောက်ကြအမြဲတမ်းဆိုကြအောင်ဆိုတော့ခဏကတည်းကတခုခုဒုံဆန်းရတယ်ကဘူပါကြီးဟုတ်လားဘယ်လိုမျိုးကကြားရတာခင်ဗျားတို့ပြန်လာခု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 ကြားမပြူးလားပြူးပါဒါကြောင့်ခင်ဗျာဟာပြည့်လာပြည့်ဘာသာဘူးဘုရားဘုရားလဲလာမာနာရဲ့ဘုရားဘုရားတော့ငါလို့ရကြတာကလည်းဆိုပြီးတော့လာကြပါဘူးလားမာနာလားလာလားအိုးတော့ဒါကဘာသာလိမ့်တယ်ငါလို့ဒါကဘုရားဘုရားဒီသမာမာနာဘုရားဖြစ်တယ်ဟာတူပါဘောပါလာလို့ရတာမဟုတ်ဘူးဘုရားဒီပါလေအော်ဒါကခင်ဗျားတို့ပါခင်ဗျားတို့သိချက်နေတယ်ပြီဘယ်ဓမ္မတွေသိချက်နေတာသိလားဒါပါလို့
ဟုတ်ကလားဟုတ်ပါဟုတ်ပါအမေကအမေရဲ့စိတ်ကြံတောင်းလို့လို့ဆိုတော့ရုပ်ကြအမေကြီးရဲ့စိတ်ဟုတ်ဒီလိုကြီးကဒီကောင်ငါးပါဟုတ်ပါဒါကြောင့်ဒီကောင်ငါးပါစိတ်ကြတာဟုတ်လားဟုတ်ပါအဲ့ဒီကြတာအမေရဲ့ကဆန်းကြီးကိုခေါ်တယ်အမေကြီးကတော့ဘာမှမပြောမထိုင်နဲ့ဘာပြောလို့ဒီလိုအမေကြီးကလည်းခေါ်တာကများတော့စိတ်ကြီးရဲ့လူသားကျေရတာကြီးနေတာလေမလာသေးဘူးလားပါပါဒါရင်းရဲ့ဘုရားကြီးရဲ့ဘုရားကတော့ပေါ်လာဟောဒါဆိုဘုရားဓမ္မရေဒီရတဲ့ဆန္ဒငါးပါးပဲကိုယ်ဆိုင်လို့ဆွဲထားရတာပေါ့ဆန္ဒပါပါဘုရားတော့ဘုရားတို့ဆိုင်ဖို့ဖိတ်ဆက်နေတယ်ဆိုတော့ပေါ်လာဟုတ်ပါဘူးလေဦးလားဘုရားဓမ္မရေဘာလို့ပြောလဲဆိုင်လို့နေရနေတာပဲလို့ဘုရားဓမ္မတွေဆိုင်လို့ဆိုတာပါတယ်ဟုတ်တယ်ခင်ဗျားကဓမ္မကနေဆက်လို့ရှင်းချင်းအရှိရှိဆက်လို့ဒီကံပြောပြလို့နော်ဘုရားကဓမ္မကိုစုပေါင်းပြီးမှဆက်တယ်ကောဟုတ်ပါဘူးတကယ်ရှိတာဟုတ်ကြလားဒါပေမဲ့မရှိတာကနေဆက်ဟုတ်လားတကယ်ကြရတာဓမ္မကဒါလူကြီးကအရှိရှိဆက်လားမရှိရှိဆက်ဒါကမရှိတဲ့ကရဲ့ဥဒ္ဒါကရုပ်ကြီးတာလဲဆိုတော့ဘာလို့ကောင်းလဲ။ဟင်ကောင်းပါဘူး။ဒါကတော့ခင်ဗျားတို့ကတော့အမေပြောလို့ဟုတ်လား။ဘယ်မှာပြောလို့။ခင်ဗျားတို့လို့ဆိုတော့ဘယ်လိုကောင်းပြီလဲ။ကျုပ်ကပြောလိုက်ဖို့တောင်းကျုပ်ကြီးကြီးလို့ဆိုတော့ခင်ဗျားတို့ဖြစ်တယ်။ဘယ်မှာဖြစ်ဘူးလဲဖြစ်တယ်။ဒါကလည်းဟုတ်တယ်ဗျာ။မရှိတာ။မရှိဘူးကလည်းဟုတ်တယ်။ဟုတ်ပါဘူး။ဒါကတော့ဒီကခင်ဗျားတို့ကဒီလိုမျိုးပြနေတာဟာလေအခုမအောင်လုပ်နေရတဲ့အလုပ်တွေစီပြည့်လို့ကျိုးပြဆန်းနေတာဓမ္မတွေဟုတ်ဒီလိုမျိုးပြနေတာလေဒီဆေမဒီလိုဒီဘွားမှအကြီးပုံမှပါတယ်လို့ပြောနေတာဒီလိုမျိုးပြနေတာအာရုံကြီးတွေကဓမ္မတွေအားကြီးရအားဒီလိုပြောတယ်အဲဒါကဓမ္မတွေဒီလိုမျိုးပြနေတာမအားတာဘူးဆိုတော့မအားတဲ့တခါလာတာလေဟုတ်ပါဘူးဟမ်ဟုတ်ပါမားရဘူးမားရပါဘူးဒါကမားရမှာလားမားရပါဘူးလာလို့လာပါဘူးဟုတ်ဒီအကျကားလို့ဒီဆောင်ကြီးမဟုတ်တယ်လို့ဟုတ်မလာဘူးလားမလာဘူးဒီကားကြီးမရှိနဲ့ဒီအကျကားလို့မဟုတ်ဘူးသူစိတ်ဆက်မားမားအဲအဲ့တော့ဒါကတော့ဘာမှစဉ်းစားနေတာကျင်းရတယ်လို့ဒီအရုံမတောင်းနိုင်သေးဘူးဒါလည်းပါတော့ခင်ဗျားတို့ဒီသုံးခုပြောနေဘူးမင်္ဂလာပါ။ဒီကမတော်ခင်လေးလို့ရှိရင်ဥစ္စာဒီတုံးကဘယ်တော့မှပြန်လာဘူး။ပြန်လာဘူး။ပြတ်တိုက်သွားလို့ဝင်လို့မယူပါနဲ့။ဟုတ်ပါဘူး။တဘောပါကြရလား။တဲ့ဒီတုံးကဟုတ်လား။ပြန်လို့ဟောပါလားလို့ဆိုတော့ကျွန်တော်ကပြီးဟောရမှာ။ဟုတ်ပါဘူး။ဟင်ဟုတ်ပါဘူး။ဒါလည်းကဘာလို့မလာဘူးလဲ။မလာဘူး။မလာဘူး။တဲ့ရမလို့ကနမနာရည်ကိုပြောရတာလေ။ဆက်ပဲကနမနာရည်ကိုသိရတာကလည်းဆိုတော့ဟုတ်တယ်။ဒါပေမဲ့လောကကြီးထဲမှာတရားဓမ္မတွေဗြိဝိစ္ဆေလို့မာဂလာကိုသိရတဲ့ဆဲမှာမြဲနေရတယ်လို့မင်းလို့ရှိရင်လည်းသိကြ။သိရတာတောင်းဖို့ပဲ။ဉာဏ်ဒီဉာဏ်ကဘုံမဆုံးနိုင်ရဲ့ပဲ။ဒီတရားရယ်ရောင်းတယ်။ဒီမာဂလာရောင်းကြီးဒီလိုပြောရရင်လည်းမလာရဘူးလားမလာတော့တကယ်ကြလားအဲငရမနာလေးကိုပြောရတာလေရှင်းလားဟုတ်ပါဗျာဒါလို့ပြောချင်းဒီလိုလုပ်ကြလို့ဒါကဓမ္မရယ်ဒါကတံရလေလုံးကိုပြတာပါတံရလေလုံးတော့ပြင်မင်းဟောဒီပြည့်ရတယ်မပေါ်နိုင်လို့ဟောဒီပြည့်တော့ပြည့်ရတယ်ပေါ်နိုင်လို့ဆိုရင်ကနောက်ပိုင်းလာတော့ကြာမင်းတို့ပေါ်နိုင်ရမှာမဟုတ်ဘူးမလာပါဘူးဘောပိုင်ဟုတ်ဟုတ်ရှေ့တိုင်းကပြင်းရတယ်မပေါ်နိုင်ဘူးမပေါ်နိုင်တာတော့စားတယ်မပေါ်နိုင်ဘူးရှေ့တိုင်းကပါလေရှေ့တိုင်းကပြင်းရတယ်မပေါ်နိုင်ဘူးမပေါ်နိုင်ဘူးရှေ့ရကြီးရတယ်ဒီတော့စားတယ်ရလာလို့ရှေ့တိုင်းပြင်းရတယ်မပေါ်တာလို့စားပြရရှေ့လားရှေ့တိုင်းပါတယ်ဒါလို့ရှင်ရင်းလိုက်ရင်ရှင်ရင်းပြည့်ရဖို့ပြတ်ပြီတခါတော့ဖြတ်ပြီးနေတဲ့ညာနဲ့ဖြတ်ပြီးရလို့ရှင်းဆိုနောက်တော့အရင်းလဲတော့ဖြတ်ပြီးဖြစ်ပါမဖြတ်ဘူးလားဖြတ်ပါ
ဒါကြည့်ရလားဗျာအတော်ကြီးဆုံးရတာပါလူကျော်ဝင်တယ်ဗျာအလုံးကျော်ဝင်တယ်ဗျာဒီလုံးဝင်နေရဘူးအလုံးဝင်နေတာကခင်ဗျားတို့လည်းကယူဖိုက်ပြန်နေကြတာရုပ်ဆိုးကြီးတောင်ရှိနေတာပြလို့ရှိသေးတယ်ဆိုတာကြည့်ရမှန်ပါဘူးဆယ်ဆိုင်ကပေါ်လာပေါ်ပါဘူးဟုတ်ပါဘူးဒီလိုလေးတွေရတာရမယ်။အော်။ဒီပြင်းရတယ်များမရှိနိုင်ဘူးဥပဒေရှင်းစမ်းကြ။ဟဲ့။နောက်ဘာလဲဘာလဲ။ဒီကတော့ကြားလို့မရဘူး။မလာဘူးကြ။မလာဘူးလေဒီပြင်းရမရှိနိုင်ဆိုဒီကတော့ကြားမလာဘူးပဲ။တဏှာမာနဒိဋ္ဌိဆိုတော့တဏှာချုပ်နေတယ်။တဏှာကလေးရှိနေတာကဓမ္မလေး။ဓမ္မလေးတောင်းရမရှိပါနဲ့လို့ဘယ်လိုဆွဲဘူးခေါ်နေတာလဲ။တဏှာကလေးကိုသူချက်ကြတာတဏှာကိုရတာကြောင့်ချက်ဘယ်ရကြလဲဇာတိကြဆုံးအောင်မလားဇာတိကကြောက်ကြလို့ကျွန်တော်ပြောသူချက်ရတာဒီကစားချက်ဟုတ်လားမောင်ကဆိုရတော့တဏှာနဲ့ပြောရတယ်မောင်နဲ့ကလူကြီးတိကျရဲ့ဝိသုဆိုတော့တဏှာဟုတ်လားဒီမောင်ကဆိုရကြလို့ဆိုတော့လေဒီမောင်နဲ့တဏှာနဲ့ပြောရတော့ဥပါဒံပေါ်ဇာတိကမရမကြောင်းဒိဋ္ဌိရတိရိသူဒိဋ္ဌိကံမြုပ်တူဆိုတော့ဒီဒိဋ္ဌိရလည်းကံနဲ့ပဲရတယ်ဟုတ်ဘူးလားဒီဒိဋ္ဌိကံကြမှာဥပါဒံပေါ်ဇာတိကရာမရဏမတော်ဘူးလေကွာဟုတ်ပါဘူးဒါမချက်မချက်ဒါဘုရားဒီလက်ကတရားကံမြုပ်လားတရားရမရရဲ့သံဃာမအပြေခိုင်းတဲ့တရားလားအပြေခိုင်းတဲ့တရားအပြေခိုင်းတဲ့တရားအဆုံးအပြောင်းလုပ်တဲ့တရားမဆုံးနိုင်ဘူးလားဟုတ်ပါဘူးအဲဒါဖြင့်ဒီပတ်ဖို့တိုက်လက်ပါရဲဆက်စားပြည်ရပြည်ရတမ်းပါဘုရားကြီးတွေ့လားတွေ့ပါဘူးဘုရားကြီးကငမမာနာဒိဋ္ဌိကြီးကဘယ်ရလာပါလိမ့်မယ်ပြည်ရကလာဒီပြည်ရမြတ်ဆုံးရရလို့ရှင်ဥစ္စာကြီးဘယ်လိုလဲနေလဲတဏ္ဍာမနာလို့ကြီးရတယ်ပြည်ရပါပြည်ရဒီရလာတာကိုသူဆုံးပြောရပါတယ်။ဒါရင်တရားတွေတောင်းမင်းမြတ်ကလည်းဒါနမနာတို့ဟာရှင်းလား။တရားတွေတောင်းမင်းမြတ်ကလည်းဒါရင်တရားတွေတောင်းမင်းမြတ်ကလည်းတရားတွေကိုတခါတော့ဒုက္ခကိုနဲ့ပြီးပြေးခိုင်းဘုရင်ကဘုရင်နာရီဘုရင်တွေထားမယ်။ဟမ်။နဲ့ပြေးခိုင်းလား။ဘုရင်ကပြေးခိုင်းလား။ဒါနမနာတို့ကအမေရိကန်ကတော့ဒီလိုမျိုးခင်ဗျားတို့ခန္ဓာကိုယ်ကြီးကဥပ္ပန္နရေပြေပြေလို့ပြည့်စုံပါဦးလား။အဲ့ဒီတော့ပုံပြင်းပြေခိုင်းပြီးဥပ္ပန္နရေပြေပြေနဲ့ဟုတ်လားပြည့်အောင်လုပ်။ဒီလိုမျိုးပြေခိုင်းပြီးဒီလိုဒီခကြီးခိုင်းပြီးတော့အပြေခိုင်းလိုက်မခိုင်းဘူး။ခိုင်းပါမယ်။ဒီရခိုင်းလား။မှန်ပါပါပါ။အဲ့တော့ခင်ဗျားတို့ကဓမ္မမနာတို့ကလောကဆရာတောင်းတဲ့တရားမဆုံးရသေးဘူး။ဘယ်လိုဖြစ်ပါ့မလဲ။ဒါတော့အဲ့ဒါလူတိုင်းသိတယ်ကိုယ်ကလည်းကိုရှာရတဲ့ခါကျတော့ရေလို့ကြည့်။ဟုတ်ပါဘူး။ဒါပဲ။ရေလို့ကပြောတယ်။ဒီလိုမျိုးဘာလို့သူဆုံး။ပြည့်လာလို့ရှင်းလား။ဒီလိုကိုသဘောကျလား။ဒါပါလို့။ရေလို့ရေလို့ဖြေတတ်တာရှိတယ်နော်။ဆရာကလမ်းပြပြလို့ဖြေတတ်တာရှိတယ်သဘောကျနေတယ်။မကြမ်းလား။သဘောကျနေလို့လည်းလည်းဆရာကလမ်းပြပြကြတာဆရာမှန်းနေတယ်တော်ရဥပ္ပါဒိသဘောနေလို့ဘာမလဲလားပြောရပါလဲလဲတော့ခါကြလို့ရှင်တောင်းဒါနဲ့ဒီလိုလုပ်လို့ဒီကမကြအတာခိုင်းရထားလိုက်နော်ဆက်ကံကြရတဲ့ဥပ္ပါဒိဆက်ကိုညာနဲ့ဒိဉ္ဇံဒိဉ္ဇိဖတ်တော့ဆိုတော့ဖတ်တာကိုခင်ဗျားတို့ဖတ်တာကိုမကြည့်နဲ့ဖတ်တာဆိုတော့ငမက်ကမသိဘူးဖတ်တာငမင်သေးတယ်ဓမ္မစာလေးမင်္ဂလာအလေးပြောဆိုတဲ့ပရမတ်ကလေးရောက်ပြောရတော့တခါတော့ပရမတ်ကလေးကလည်းပြောကြတယ်ပတ်တော့ပြောတဲ့အလေးပြောတဲ့လေးကိုဆက်လိုက်ရတယ်ပြောတဲ့တဲ့ဓမ္မအရေးကတခါကြရတာတော့ပြည့်ရတဲ့ဓမ္မလေးဆိုတဲ့ဆိုပြည့်ရတဲ့ဓမ္မပြည့်စရာဝေဒနာလေးလာအောင်မလာဘူးလားမလာဘူးဟင်လာလာဘူးလားမလာတော့ဘူးတဲ့ဟုတ်ပါလို့မပြည့်ရလို့ရှိရင်ဝေဒနာလေးဖြစ်လာရတယ်ဒီမှာရှိလားဝေဒနာလေးမပြည့်ရတော့အိဋ္ဌရလည်းပြည့်ရခါကအိဋ္ဌရလည်းသဘောတရားအောင်လိုက်ထားလိုက်တော့ဒီလိုရောပဲဒီလိုလေးလည်းလာဦးမလားဒီလိုလေးမလာလို့ဆိုဒီလိုကအဲ့ရရွတ်ပြည့်ရတာဘူး
့ဝိတ္တလည်းဝိတ္တဉာဏ်ဖြစ်ပြီးကြတာမိစ္ဆာတဘောခင်ဗျားတို့ကထားလိုက်လို့ရှိရင်တတ်ဖြစ်ကြလာမလားမလားဆယ်လာမလို့ဒီလိုပဲမိစ္ဆာဘောကတော့မျက်နှာငါးပါးကလာတယ်တတ်ဖြစ်ကြဉာဏ်ငါးပါးကလာဟာဒီလိုလားဘုရားကတော်တော်ကတော့ပြောတာလည်းဘာမှမပြောဘူး။ဟုတ်ပါဘူး။ဘုရားကလည်းပြောတာဓမ္မကနာကြည့်ကြည့်ခံနေပြီဟာလား။ဘုရားကဟုတ်တယ်မ။အဲပြည့်ရတယ်ဆုံးလို့ပါရဲ့မဆိုင်ပါရဲ့။ဘုရားကလား။ပြည့်ရတယ်ဆုံးလို့ပါရဲ့ဥပ္ပမပါရဲ့။ဒီလိုမျိုးဘုရားကြီးကလည်းဖတ်တာပြည့်ရတယ်ဆုံးกว่า။ဘုရားကလား။အာအဲ့ဒါဒီနေရာပြောလိုက်ကြဥက္ကံဝေဒနာပြည့်လာဘူးလားဟုတ်ပါဘူးဟုတ်တယ်ပြည့်ရဲ့ဝေဒနာကိုပါပါဘူးဟုတ်တယ်ပြည့်ရဲ့ဆုံးလိုက်ပြီကြည့်ပြောလို့ကြားတယ်ဆိုတော့ဝေဒနာလာပြီမလာတော့ဘူးဟုတ်တယ်ဝေဒနာပြည့်ရဲ့မလာတော့လာဖတ်တဲ့ပြည့်ရဲ့ကစပြုတ်ရဲ့ဝေဒနာပြည့်ရဲ့ကပြုတ်တယ်ဘယ်လိုဖြစ်လို့ဝေဒနာပြည့်ရဲ့ကိုထုတ်လိုက်ဦးလားဝေဒနာပြည့်ရဲ့လာဦးလားမလာဘူးဝေဒနာပြည့်ရဲ့လာရောလားမလာဘူးဝေဒနာပြည့်ရဲ့လာရောဆိုတော့အဲ့ဒါဘယ်ရည်ရည်ကိုခေါင်းရည်ရည်ကရှိတာတော့မဆုံးဆုံးလို့ကြဝိတ္တမလားဝိတ္တမမလားဘယ်နဲ့ဝိတ္တမလားစိတ်ကြတာဒီကောင်ကငွေလို့စိတ်ဟုတ်ကလို့ဒါဒီကိန်းထားလို့ရှိရင်ပြရတာကောင်းတယ်လာပါလေမှပြရတာပါလေအဲပြရတာကဖတ်တာကောင်းတယ်ကကောင်းတယ်ကောင်းပါလေကပြည့်ပြီးတယ်ပတ်ဘုရားဘုရားပါလားပါပါအဲ့တော့ဘုရားကကျမပဲဝယ်ဝယ်သွားတယ်လုံးပါတယ်ဆိုတော့ကြောင်ရင်ပြလိုက်ပါကျမကဘယ်ရောကျမလဲမလာဘူးလားဘယ်ရောကျမလို့ဆိုဘူးရောက်နေတဲ့စိတ်နဲ့မလိုက်ဘူးလားဟုတ်တယ်ဘုရားကလည်းကိုစားမှာပေါ့ဘုရားကလည်းကျမကိုစားရတယ်တမ်းနေလို့မှာပေါ့မာနမလာဘူးလားအဲ့ဒီလိုဒီကောင်မှာတုန်းဆိုတော့ဘုရားရောဘုရားရောလားဟာဆက်လာတာဘုရားကဘုရားမပေါ်ဘူးလို့ခင်ဗျားတို့တောင်းနေကြလာတာယုံကြည်လားဘုရားပေါ်ပေါ်နဲ့ပြုတ်ကြတာဘုရားကြီးတော်တော်ပါလားတော်တော်ကြလုံးကောင်းကောင်းနေကိုတော်လေဘုရားအောင်တယ်လေတန်းကောင်းပါမှန်နော်မှန်ပါမှန်လဲပါတယ်ဘုရားကြောင့်လာတာကဘာလို့ဆက်လက်ပဲရှာတာလဲဟင်ဘုရားကြောင့်လာဘုရားကြီးပါတယ်ကျောင်းဆုံးပါဘုရားကဘယ်လိုလဲဘယ်လိုလုပ်ရတဲ့အခါကျတော့အင်းမိစ္ဆာပမင်းမှန်ရတာတယ်ဒုက္ခမမြင်လို့ရှိရင်ဟဟာဒုက္ခမမြင်လို့ရှိရင်ဒုက္ခရတယ်အနတ္တမမြင်လို့ရှိရင်ဒိဋ္ဌိရတယ်ဘုရားကပြည့်ပြီပဲဘုရားကဒုက္ခတော့ကြတယ်ဘယ်လိုမလာဘူးဘုရားကဒုက္ခတော့ကြတယ်ဘုရားတက္ကံကြတယ်ကြယူနေတဲ့စတုဝိညာဏ်နဲ့အဲ့ဒါကိုစတုဝိညာဏ်နဲ့ပြည့်ရလို့ရှိရင်ဒါဆိုလည်းသတ္တပုဏ္ဏလာရမှာတယ်ခါနော်ဟုတ်တယ်ဒီကနေ့ဝေဒနာပြည့်လာပါလေ။မလာဘူးလား။ဝေဒနာပြည့်လာလို့ရှိရင်ဘုရားရော။ဟုတ်ပါဘူး။ဒါကြတဲ့အဖြစ်ကိုကြ။မလာတော့လည်းဘယ်လိုကြည့်ရတာလဲ။မလာဘူး။ဒါဒီဝေဒနာပြည့်လာလို့ရှိရင်ကျန်လို့ပြည့်ပြည့်လာ။မလာဘူးလား။အဲ့ဒီကျန်လို့ပြည့်လာလို့ရှိရင်ဒါကဇဏမာနတို့ကြီးသုံးပါမလာပါနဲ့ဆိုတော့ဒါလည်းရှိလို့ပဲ။မလာဘူးလား။ဘယ်သုံးပါလား။မလာဘူးလား။ဘာကြီးဥက္ကံကြီးရှင်းဘူးလား။ဘယ်လိုလဲဆရာလေးဒီကလာရမောဒါကဓမ္မတို့ရှင်ဆိုတဲ့ဒုညဆိုလို့ရှိရင်ရှင်ဆိုတဲ့ဒုညကိုခင်ဗျားတို့ညာပြောပြီးဒုညပေးလို့ရှိရင်ဖြင့်အဲ့ဒီဒုညကြောင့်ဒီရှင်တို့ရရှိရင်ကြောင့်တခုတည်းကလားဘုရားလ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 ားဘာဖြစ်လို့လဲအဲ့ဒီဒုညကဟုတ်လားအဲ့ဒီလိုဆိုရင်စောင့်ဝင်လာလို့ဆိုတာမရှိပါဘူးအဲ့ဒါရှင်ရှင်ဆိုတဲ့ကျင်းရကြဟုတ်လားဟိုကတဏ္ဍာမနဲ့တူဖြစ်တယ်ပြောပါဦးရှင်ဆိုတာရှင်ရှင်ဆိုတဲ့ကျင်းကမရှိတဲ့ဖြစ်ကြတော့ဒီကတဏ္ဍာမဓမ္မဓမ္မတဏ္ဍာရှိတဲ့တဏ္ဍာမနဲ့တူလာလို့ရမှားပါဘူးဟောဘယ်လိုလဲဒီတဏ္ဍာမနဲ့မရှိကြဘူးလားဦးရီကားနေဘူးဒီကဓမ္မကအဲ့ဒါဒီကဒီကဥပဒေကစဉ်းစားရမှာ။ဩဒီပြင်းရမပေါ်နိုင်ဘူးကြီး။ဒီပဒုစမပေါ်နိုင်ဘူး။ဟုတ်လား။ဟုတ်ပါဘူး။ဒီပြင်းရမပေါ်နိုင်ဘူး။မှန်ပါဘူး။ဘယ်လိုပြင်းရလဲပြောဘူး။ဘာအရေးဆက်ကြရမလဲပြောဘူး။ဖတ်တယ်မရှိဘူးကြောက်။တောက်ပြတဲ့ကလေးကဖြစ်။ဟ
ဟုတ်လားဝေဒနာလုံးရှိဘူးကတော့ပြောတော့ပြောတော့ကလည်းရှိပြီလေရှိပြီကလည်းရလားဒီညာလုံးရှိဟုတ်လားဝိတ္တလုံးရှိဘူးတော့ပြောတော့ကလည်းရှိတယ်ဆိုတော့ပဲဒါကတော့သူတို့ကကြောက်ကြတဲ့သဘောပဲရှိတော့ကြောက်ကြတာပြီးတော့မက်ဆက်လာတာပဲဘယ်သူမှမလာဘူးဘယ်သူလာလို့မက်ဆက်လာအင်းဒီလိုလေးကတော့မှလေပြည့်ပြောက်သွားတာရောဟင်ဒီကပြည့်ပြောက်တော့ဒီကမက်လက်ဆိုင်ဒီကပြည့်ပြောက်လာတော့ဟောကောင်းနေကြပေါ့ရှိတာပြည့်ရဆိုဖြင့်မက်လက်ပတ်ပေါ့သဘောကျရှိတာပြည့်ရဆိုရင်မက်လက်ပတ်ကိုစားဒီကလေးပြည့်ပြတ်သွားရောမက်ကတော့မလိုက်ပါဘူးသဘောကျလားတောင်းလို့ရပြန်ဩအဟုတ်တောင်းလို့ရတော့အရင်ကဓမ္မတွေရှင်ကိန်းမှာခင်ဗျားတို့လက္ခဏာပေါ်ရှုနိုင်လို့ရှိရင်မလန်ကောင်းတယ်လို့ပြောတာဟုတ်လားရှင်ကလေးလက္ခဏာပေါ်ရှုနိုင်ဒုက္ခလက္ခဏာမက်လက္ခဏာဒုက္ခသစ္စာဥပ္ပိနမလက္ခဏာတွေဒါရီပေါ်ရှင်းနိုင်လို့ရှိရင်တပ်ပြန်ကြပြီလို့ခေါ်လိုက်တာ။ဟုတ်ပြီလား။ဒါပြန်ခင်ဗျားတို့ဗာဘယ်လိုမျိုးပြတ်နေကြလဲဆိုလို့ရှိရင်ပြင်ရင်းကြ။ဘယ်လိုပြတ်လဲ။လူအောင်ကြတယ်ပြောတာဟုတ်ပြောတာ။ဟုတ်လား။ဒါကလူဟိုဘက်ကလူဆိုတာကလည်းဗာလေ။အဲ့ဒီအောင်ကြတယ်လို့ဆိုတော့ခင်ဗျားတို့ကလည်းငါလည်းလူကလေးလို့ပြောတာပဲဆိုတော့ဘုဟုဝေဒိညတ်ကရှိရ။ဟုတ်လားဘိုးဘိုးကဘာလို့ဆိုတော့ဘိုးကလည်းလူပဲကွာဟုတ်လားဘိုးလည်းဒါတုန်းကအော်ဒီတုန်းကလည်းကဘယ်လိုလူလာတယ်ကမာတုန်းကဘာဖြစ်နေတာတုန်းမင်းဖြစ်နေတာဘူးကဘူးကဆိုတော့ဆရာတပည့်ကြော်လားဦးအောင်ဗာမိတ်ကမကြတယ်ဓမ္မလေးဘာလို့ကြားလို့ရောဘိုးဘောပါအတော့ကြားနေပြီအတော့ကြားနေပြီဒါကဓမ္မလို့ဒီနေ့ဆက်နေတာတော့ကြားရဲဘူးလို့ဆုံးနေဘူးလားဆုံးနေတယ်အခုဒီကကိုကမွေးတာတော့ယူလို့ဘူးညက်ကဟုတ်လားကိုကမွေးတယ်ရောင်းရောင်းတော့တောင်းလို့ရဆလာနေကြဘုရားတို့ကကိုကမွေးတယ်ကျေနေနေလို့ဟောမျိုးလုံးကဆက်ပြီးကြည့်ရတော့လို့ရအကြောင်းကိုသိလို့ဆိုရတာသိလို့ရတယ်ဓမ္မလို့အဲ့ဒါကိုမြင်ချက်ပါအဲယဉ်လို့သိရတာလည်းယဉ်ရှိရတာဘယ်လိုဖြစ်လဲသိကြတယ်ကမြင်ရတာနဲ့တစ်ခုရရတယ်မင်းကဟင်ခင်ဗျားတို့လည်းမစဲသောပါနဲ့သူလည်းမူဒီကံကြီးပြောကြတယ်ဒီလိုရှိလိုက်တော့ပေါ့ပါဟုတ်လားတပည့်ပြရတာဒါကမြင်ချက်ဟုတ်ကဲ့ဒီလိုလုပ်တယ်လို့ပြောတယ်လို့ရှာလို့တော့ရပ်ပါမယ်။ပြန်မှတ်ပါပါ။ဘောတော့ကြင်ကြည့်ပါမယ်။ကိုရှိတယ်လို့ပြောရတယ်လို့ပြောတယ်။ဒီလိုဆုံးမရဘူးဆုံးလို့ရတာ။ဒါကမျိုးဖြစ်နေတာ။ဒီကလေးဖြစ်နေတာကဒီကကိုယ်နဲ့ဒီကိုယ်နဲ့မှအကျိုးကြည့်ကြတာ။ဟုတ်ပြီလား။ဘယ်လိုများဆုံးလို့။ဒီမှာကြောင်းခင်မက်တနာခင်မက်မာလာခင်မက်ဒိဋ္ဌိဘာလို့ဒီလိုဖြစ်ပါလဲဆိုတော့ဒိဋ္ဌိပေါ်လာ။ဘယ်လိုမလာဘူးလား။ယုံမိကလား။ဒါကဗရာဓမ္မရေကနမနာဒိဋ္ဌိလက်သက်ပေါ်ရမည်ပဲ။ဘယ်လိုပေါ်လာလဲ။ရှိရမလား။ဒါကဗရာဓမ္မရေကနမနာဒိဋ္ဌိတိုက်ချင်လို့ရှိရင်ဘာပြောင်းလို့ရ။ဖတ်တတ်ခြင်းရတတ်ပြီ။ဝေနာခြင်းရ။ဒီရပင်ရဝိတ္တပင်ရအဲဒီပင်ရလည်းကြောက်ပါရဲ့တဲ့ကြောက်တာကလည်းကြောက်လို့ကြောက်တယ်အဲရှုမှကြောက်မိစ္ဆာလက္ခဏာမျိုးကြောက်ပြီတက္ကလက္ခဏာမျိုးနာတာလက္ခဏာမျိုးကြောက်တာမျိုးရပြရတဲ့မမေဘူးလားအဲ့ဒါဘာလို့ကြောက်ကြည့်ရဆိုတော့ဘာလို့ကြောက်ကြည့်ဗာမရဆန်တက်ဒီရသုံးကလုံးတွေဒီရရူရဖြစ်မှာပဲတောင်းကြရမယ်စမကေစီးနေဒီရောင်းနေကြွားကြတယ်ရှင်ကွာဘယ်ဆုံးကရမကြီးရအောင်တတိယဘုကိုအတူလေးပြောပြီးဒီကာလသူ့ဟာတာလေးပြောပြီးဒီကာလပဿနာတရားတွေဖြစ်ပုံသနာမာနဒိဋ္ဌိဒါဒီသနာမာနဒိဋ္ဌိအဆက်ရှိတယ်ကိုတတ်တယ်ဟုတ်ဒုတိယအဲ့ဒီတရားကဟောလို့ရှိတယ်သနာသက်ကတရားဟောလို့ရှိတယ်ဆိုတော့ခင်ဗျတရားနဲ့တူနေကြတယ်သမာဓိဒိဋ္ဌိရယ်ပါသွားတယ်နော်။မာနရော။ပါပါလည်းသာသာတည်းကို
ထူးလို့ပြန်မလဲပါဘူး။ဒါကြောင့်သမုဒ္ဒရာဒေသကသူတို့ပေါ်ရတယ်အကုန်ပြီးလို့ပြောတာပေါ့။အဲဒီလိုပြောတဲ့စင်္ဃာရှင်ကြီးကဘယ်နဲ့မလို့ငါဟောတော့ဟောပါရဲ့မင်းတို့တောင်းမှကောင်းလို့ဆိုတော့လေငါဟောတာကိုကြိုက်လို့ရှင်ယူမကြိုက်လို့ရှင်ဘုရားကမေးပြတာပေါ့အဲ့ဒါကဒီလိုပြန်လာလို့ရှင်ပြန်လာယူတော့ကွာဒီကတော့ဒီကိစ္စကပြန်လို့ခိုက်တော့ငါတော့ဟောတာဟောတယ်ဟောတာဟောတယ်ဟောတာကိုမင်းတို့ကြိုက်လို့ရှင်ယူကြတာပေါ့ဆိုတော့ဘုရားရှိတယ်မင်းတို့မေးဒီလိုဟောလိုက်တာလည်းမင်းတို့ဖြေအဖြေရယူကြအကောရပြင်းပေးလိုက်တယ်ဆိုလို့ရှိရင်ငါ့ကိုဖြက်ဆရာပြင်းပေးတာအမှန်ယူအကောရထောက်ဆောင်ပြပေးလိုက်လို့ရှိရင်လည်းအဲမင်းတို့ကြိုက်လို့ရှိရင်ငါပေးလိုက်ဆိုဆရာထောက်ဆောင်ပြပေးလို့ရှိရင်မင်းတို့ယူဘယ်ကြရလဲသူပါလိုက်တာသူပါလိုက်တာစင်နာပေရှိရဘူးခဏကတရားဓမ္မတွေတရားဓမ္မတွေစင်နာပေရှိရတဲ့ကြားကိုခင်ဗျားဟောလိုက်ပြီတာပြူစကြရလာတယ်ဘာသာလို့ပြီးရရင်တပည့်ရလာမယ်ဆိုတော့ဝိညာဉ်ပြီးရလာဝိညာဉ်ပြီးရလာလို့ရှိရင်ဘာပြီးရလာမယ်လဲအဲပြန်ပြီးရလာမှာပဲပြန်ပြီးရလို့လာလို့ရှိရင်ဝိတ္တပြီးရကလာမယ်ဆိုရင်ဘာသာမာနဒိဋ္ဌိဆိုတော့ဘာတို့ဆိုတော့မခေါ်ရဲနဲ့ပေါ့မခေါ်ရဲနဲ့ပေါ့မလာဘူးနဲ့လာရတာဟုတ်ဘယ်လာလဲလို့အဲ့ဒီလာခြင်းဒီလိုဆိုလို့ရှိရင်တတ္တဝါတွေကလွန်လန်းကျက်လန်းကိုရှိသေးရတယ်ဒီပြည်ကမတိုင်ဆိုင်လို့ရှိရင်ဒါဒီမရဓမ္မတွေလွန်လန်းကျက်လန်းဆက်ရကြလို့ပေါ့ဒါကြတော့မင်းတို့လည်းကျက်တယ်တရားသမီးဆိုတော့ဘယ်မှာလဲဘုရားရှင်ကိုရှိသေးရလားဒါပေမဲ့ဒီဆောင်ကကခင်ဗျားတို့ခင်ဗျားများလာပြောတာဒါပဲလို့ရပါဘူးဘုရားပြောပါဘုရားကပြန်ရကြအောင်လို့ဆိုတော့ဘုရားရှင်းပြပါတယ်တဲ့ဥမာရင်ဝေဒနာကြက်တဲ့ပုဂ္ဂိုလ်ကဝေဒနာရှုပေါ့ဗျာဟုတ်လားဝေဒနာရှုလိုက်တော့ဝေဒနာမတွေ့ဘူးလေဒါဘုရားပြောဘူးပြန်ပြီးမင်းတို့ဝေဒနာတွေ့လို့ရှင်းဆိုမင်းညာကအတက်ဆိုးတယ်မင်းတို့ဝေဒနာညံပေးတယ်လို့ဝေဒနာတွေ့တာပဲဆိုရမယ်ဥပ္ပါကြီးဘာလို့ဝေဒနာကောင်းရဲ့ပြတာလဲမလို့ရှင်ဝေဒနာစရာမလဲရတာရာယူသူကသူကရူးရယ်မနေတာလဲဆိုတော့ဝန်ကအဲ့ဒါမနေတာကရာယူသူကဘယ်လိုပြောလဲဆိုဓမ္မယူဘူးကတပည့်ကြရတာဓမ္မယူပြီးတော့ဗောဓမ္မကိုမှတ်ပါဓမ္မယူကမနေတော့မှတူးတူးပြီးတော့ဟုတ်လားသူကဓမ္မယူအာယူကလည်းဓမ္မယူအာရုံကြရတယ်ဟောပါလေသာဓမ္မလို့ဓမ္မယူနေရကြလားအဲ့လိုတကူကဒီကောင်ကိုသူ့ကိုဒီကောင်ကလည်းအပေါ်ပါတော့ဘာလို့လဲဆိုတော့အဲ့ဒါကြီးကဝေဒနာကြီးနဲ့ပြောင်းပြက်ပြောက်ပါတော့ဒါပေမဲ့ဝေဒနာပြက်ပြက်ကြားတဲ့ဥစ္စာကသူကြီးညင်မြတ်နေတာမှန်ပါတယ်အဲ့ဝေဒနာပြည့်ကလားပြက်ပြက်တာသူပြက်ပြက်တာပြည့်လို့ရှိရင်ဘယ်နဲ့ကဝေဒနာပြည့်ပြက်ပြက်ဒီလိုပါပြတ်ဝိညာဉ်ပါပြတ်သူကဘယ်လိုကမှာပါပြတ်ဝိညာဉ်ပါပြတ်ဝိညာဉ်ပြင်းပြတ်ပြီးကြတာဗာညာရောက်လာတော့ဆိုတော့အနိစ္စလက္ခဏာညာအောင်ရောက်ဒုက္ခလက္ခဏာညာအောင်အနတ္တလက္ခဏာညာအောင်ဖြစ်ပြီးရှိတဲ့ဘယ်လိုရောက်လာဆုံးဖြစ်သွားတယ်အခုမရှိတဲ့ဘယ်လိုကြီးညာအောင်ရောက်လာဘူးညာအောင်ရောက်လာတော့မရှိတဲ့ဘယ်လိုညာအောင်ရောက်ပြီးကြတာလာတော့အော်သူကလည်းမရှိပါလားဒါရင်မရှိတာလည်းပြီးတာလည်းဆက်မိ။ဟာ။ဘယ်လိုလဲဆက်မိ။ဟဲ့ဒီကောင်လည်းဆက်ပြီးတာမဟုတ်ပါဘူး။ဟာ။သူကမှမလာတော့မရှိတာလည်းပြီးတာပြီးတာ။အဲ့တော့ဘာပြောလို့ဘာပြောကြတာလဲ။ဘယ်ကင်းရပြောက်လဲ။ဘယ်ကင်းရပြောက်လဲ။ရပ်ရပြောက်။အဲ့တော့ဝိပဿနာရှိတဲ့ပုဂ္ဂိုလ်ကဒီပြင်းရပြောက်လို့လည်းရှိရင်ဖြစ်မသိ။ဟာမှန်ပါရကြပြင်းပြင်းကြောင်းကိုပြောလို့ရှိတယ်မင်းကလည်းပြန်ဆက်တယ်ဒီဝေနာရှိတယ်ဝေနာရှိတယ်ဒီကောင်မှမင်းရဲ့ဥပ္ပါလို့ဆိုလို့ရှိရင်အယူရတာမဆိုးတော့ဘူးလို့ဆိုတော့ဒါမျိုးလိုဆိုတော့သူပြောတဲ့ဥစ္စာကဒီရမယ်ဆိုပြီးပဲဓမ္မလို့ရဟမ်
မင်းကလားတက်တဲ့ဇာတိရမှာမဟုတ်လားဟုတ်ပါဘူးလေတက်တဲ့ဇာတိရမှာသူကအထင်ကြီးဖြစ်တယ်အထင်ကြီးဆိုတော့ပြီးရမလို့ဘူးလားသူကားလူကြီးသူကားလူကြီးလို့ခင်ဗျားတို့အသိပြုပေးရမယ်ဘယ်လိုလဲခုတော့ဘာလဲသူကားလူကြီးကအလုပ်ကြလက်ခဏသူကားလူကြီးကဘာလဲသူကားကအဲမင်းကတော့မင်းလက်ခဏမင်းကတော့လာတဲ့တဘောသမေပြရတယ်။ဒါနဲ့ပြန်ဆိုလိုက်တယ်လည်းလာမှာလေ။ဟုတ်။ပြေကြလား။အဲ့ဒါလည်းလာတဲ့ခါကျတော့ပြေ။ဘုရားကလည်းအလိုလိုလာတာဟောသေးပြီးလို့လာတာလား။ဟုတ်။ဝိုင်း။ခေါင်းကပြေနေဆိုကြတယ်ဘယ်လာမလဲ။ဟုတ်လား။ဘုရားကပြေနေဆိုပုဂ္ဂိုလ်ပေါ်နေတာလည်းလာတယ်လို့။တပန်တာလည်းလာလို့ဟုတ်ပါဘူး။ရပါမလား။အေးဒါကတက်တက်စဉ်းစားရတယ်ဗရမရူပတနာ၃ပါးလို့ဆိုရင်မလွယ်ဘူးနော်။ဟောလည်းမလွယ်ဘူး။တပည့်ကြားလား။ဟောလည်းမလွယ်ဘူးခင်ဗျားတို့ပေါ့ရဖို့ကမလွယ်ဘူးလို့ပြောတယ်။ဝိသုကမနာရင်သွားမဟောနဲ့။အကုန်လွယ်ဘူးပြတ်ကုန်မယ်။နော်။ဝိသုကနာရင်လည်းလား။ဟောမယ်တဲ့ဝိသုကနာရင်လည်းရှိတယ်ခင်ဗျာပုံသားပါပဲ။တန်းတာလို့ရတယ်ငါလို့ဘုရားရှင်မကြည့်လို့ပြန်လည်းပါကြည့်ရမယ်ဒီပြတော်ရာခုဘုရားဒီပြတော်ကြီးလို့ခုရတော်ပြီဆိုတော့ရှိသေးတယ်အဲဒီပြတော်ကြီးခုရဒီပြတော်လူကြီးလို့ခုကနေပြီးသားလည်းငါကပြောရအောင်ဟောရှင်ကအရစ်ဒီပြတော်လူကြီးတပည့်ကြရတာရှင်ကအရစ်ပါလေဒီပြတော်လူကြီးလို့ပြောရတယ်အဲ့ဒါကနောက်မဆက်ငါပါတယ်။နောက်မဆက်ကလည်းပြောနေတာ။ဘယ်လိုပြောတာလဲ။နောက်မဆက်ကလည်းပြောနေတာ။ဒီပြောတာကပြောရတာဟောပြောပြောလို့ပြောပြောပြောတာလား။အဲ့ဒါကရာမိစ္ဆာလက္ခဏာ။ဟုတ်လား။ပြောတာကပြောမှုကမကလက္ခဏာပဲ။မပေါ်တဲ့လက္ခဏာပဲ။ဒီကနေ့ကဘယ်ကြောက်တာလဲ။ဘယ်လိုသူ့ရဲ့ပုဂ္ဂိုလ်မှာတော့ဒါလို့သင်္ဒတရုံဆိုဆိုလို့ရှိရင်အာရုံဝေဒနာတွေကလူမျိုးကပုံရကသက်ကြီးကမျက်စိတမိတ်ဇေရုံဆိုတော့အမနာဉာဏ်ငုံးလို့ဟာမင်းရဲ့ကိုတွေ့ရတာပဲဆိုတယ်လေလာကြလာရပါတယ်နော်ဒါကြောင့်လည်းဆိုလို့ရှိရင်ဘာရအစုံကလည်းတောက်ပေါက်ကလည်းတိုက်ကြည့်ကြတာမျိုးမျိုးပုံပုံဝေဒနာတစ်ခုတော့ပေါ်နေတာပေါ့ယူရိပတ်ကပြင်းမှုသွားကြည့်တာခင်ဗျားတို့ကနော်ဒီလိုပဲအဲ့ဒါကျင်းရနေလို့ယူစီတိုင်းလို့မြတ်တော်ကြာယူစီကြောင့်ပြက်လာတယ်ဆိုတော့သိဘူးလားသိပါဘူးသူကတခုလည်းပြက်တာပေါ်ကြတာငြားကြီးရတာဟုတ်လားအဲ့ဒါဝေဒနာဆိုတာကသွားတော့ဆိုဓမ္မတို့တခုလည်းပေါ်တယ်လို့မဆိုတော့ဒုက္ခဝေဒနာတခုလည်းငြားကြီးပေါ်တယ်ဒုက္ခဝေဒနာတခုလည်းငြားကြီးပေါ်ဒုက္ခဝေဒနာငြားကြီးပေါ်ငြားကြီးပေါ်လိုက်တာလို့သူလည်းပြက်တာသဘောကျရဲ့လားအဲ့တော့ငါတို့ပြောရမယ်ကဘုရားကယူဖို့ပမာကွာမဟုတ်ဘူးဟုတ်ယူဖို့ပမာဆိုတော့ဘယ်လိုပြောလို့ဆိုတာလားဟုတ်လားအများကြီးပက်ပြီးအများကြီးပက်တာကိုဆိုတာပြောမလားအခုလို့ပြောတဲ့နေရာကဒကာဓမ္မတို့ကာယဒကာဓာယူပေါင်းကဘလောက်တုံးဆိုလို့ရှိရင်မရတတ်ဘူးကွာဟုတ်ဘာကြီးလဲယူရတယ်ကအခုလို့စောင့်တုံးတော့တက္ကလာသုံးပြီလားတက္ကလာပေါင်းလားဆိုတာသုံးပြီလားမဟုတ်ဘူးတက္ကလာပေါင်းလားဆိုတာသုံးပြီဒီကောင်လားဆိုတော့ဒါကိုသုံးလို့ဆက်တယ်ဘုရားအမီးကတမီးတဲ့ဒုက္ခရောင်ကဒုက္ခရောင်ကတမီးတဲ့ဒုက္ခရောင်ကလည်းအဲ့ဒါဆိုသူ့ရဲ့တက္ကူပါတဲ့မြင်ရတာသုံးပြီလားဒါကတဘောပြောလိုက်တာသုံးလားဒါကလည်းမြေကျက်ကြပါလားဒါပေမဲ့ဝေဒနာတွေကပြက်သွားလို့ဆိုတာကိုသိရတာကကျွမ်းတ်လား။ဒါမျိုးပြက်သွားလို့မှသိတာကပြက်သွားလို့ဒီလိုမသိဘူးလား။အင်းဒါဆိုသူကပြက်သွားလို့ဒီနောက်ကပြက်ကြောင်းသူကြီးဟုတ်လား။သူကပြက်သွားလို့ဒီနောက်ကပြက်ကြောင်းသူကြီးဒီလိုမျိုးကလားဒီလိုမျိုးကလားသူကတော့ပြက်သွား။ဟုတ်လား။ဒီလိုမျိုးကပြက်သွားလို့ရှင်းတဲ့ဒီကားကသူ့တာမဝင်တော့ဘူးဒီကြမ်းကဝင်နေတာမှန်ပါဘူးမဝင်တော့ဒီလိုကြားတယ်ဒီကံကဒီမက်မက်ဆင်ပြတ်သွားတာဟုတ်ပါဘူးပြတ်သွားတာဒီလိုကြားတယ်ဒါကတော့မက်ဆင်ပြတ်သွားတော့ဘယ်သမာ
ာဆိုတဲ့အတွက်မဲ့ဝင်ပြတ်သွားလို့ကျင်းတယ်ပြန်ပြီးအပြတ်လောက်ရပါတယ်။ဒါကြောင့်ဒီမနောဝင်တော့ဟုတ်လားမနောဝင်ပြတ်သွားလို့လားအဲ့ဒီကတော့ကောင်းကြတယ်မရဘူးဘယ်သူပြန်လို့ရောင်းမှပြီလေဘာလို့လဲလို့လည်းလို့ဆိုရတာဆိုရတာဒီဘုရားမဲ့ရမယ်လို့ငါတောင်းခံတယ်လို့သူတို့ပြောလာကြတယ်ဒါကြောင့်ဒီလိုပဲကြားလို့လည်းလို့ဆိုရတယ်ဒီဘုရားမဲ့ရမယ်လို့ငါတောင်းခံတယ်လို့သူတို့ပြောလာကြတယ်အဲ့တော့ဘုသူအယူကသူ့ရဲ့သူ့ရားလည်းဆက်စီနေဒီဘုရားမူတယ်ကြတာမရှိသေးတယ်လို့ပြောတာနဲ့မရှိတယ်လည်းမတ်တာပေါ့ဟောကြားလို့လည်းမတ်မလာနိုင်ဘူးဆောင်းတရားပြရလားမရှိရောမရှိလို့ပြောရင်မမလာနိုင်ဘူးဟဲ့လားဘယ်လိုမမလာနိုင်တော့ဘူးမမလာရင်ပြုလို့လည်းလာတယ်ဒါကစားလို့ပြန်လို့လားပြန်ပါအဲ့ဒါကြောင့်တရားဓမ္မကိုသိကြပါလို့ဆိုတာသူ့ရဲ့သက်သေနေနော်ဒါရင်ဒါပဲလက္ခဏာတွေ့ရမှာသူနော်ဒါရင်ဒီအမိစ္ဆလက္ခဏာကိုသူကအမိစ္ဆညာသူ့ရဲ့ပုဂ္ဂိုလ်ကအမိစ္ဆနုပ္ပတ်မင်းကသူ့ရဲ့ပုဂ္ဂိုလ်ပေါ့ကွာသူဝင်နေတာကြွရတာဟုတ်ကဲ့ဒါနဲ့ဒီကအမိစ္ဆလက္ခဏာဒီလားဦးရပါရောအမိစ္ဆညာအမိစ္ဆညာသူ့ရဲ့ပုဂ္ဂိုလ်ကြွရတာဆိုကြပါအမိစ္ဆနုပ္ပတ္တိပုဂ္ဂိုလ်ဒါကြသူကပါရောသူများပါလားသူကိုင်းနေတဲ့ပုဂ္ဂိုလ်ကမိစ္ဆနုပ္ပတ္တိအမိစ္ဆကိုသူ့ရဲ့ပုဂ္ဂိုလ်သူတရားတော်ကြားလားအဲ့လိုမျိုးကြွရတော့ဘူးမြေမြတ်ပြည့်နေတဲ့ပုဂ္ဂိုလ်ကဥဒ္ဒရာကပြည့်နေတာလို့သတ်ပြီးတော့ဒါပြည့်နေဥဒ္ဒရာကပြည့်နေတော့အမိစ္ဆရတဲ့သင်္ခါရလို့ရှိရလို့ဆိုရတာဟောတော့တိုက်နေလားအမိစ္ဆရတဲ့သင်္ခါရလို့ရှိတယ်မဟုတ်ဘူးလားဟုတ်အမိစ္ဆရတဲ့သင်္ခါရလို့ရှိတယ်ဆိုတော့ပြည့်တယ်လို့ရှိတယ်ဟောလို့ကြတယ်ဥဒ္ဒမဘာတောင်းခါနဘာပြည့်တယ်ရှိတယ်ပြည့်တယ်လားလို့ပြည့်တယ်ဒီပြည့်ကပြည့်လာတယ်ဒီပြည့်ကလည်းရုပ်ပြည့်လာတယ်ဒီပြည့်ကလည်းဒီပြည့်ကလည်းဒီပြည့်ကလည်းမပြည့်ဘူးလားအဲ့တော့ဒီလည်းကပြည့်လို့ပြည့်ပြည့်အိုးအဲ့ဒါကလည်းတော့တန်သမာဓိဉာဏ်ရသက်သာပန်းกว่าအဲ့ဒါနဲ့လည်းရှိနေအဲ့ဒီလည်းတော့ဒီကဟောမှာလည်းသမာဓိဉာဏ်ရဥပဒနာမဲ့ဉာဏ်ဖြင့်သက်သာပန်းရှိတယ်ဒါကဘုရားအမှန်ပြောတယ်ဟာဒီလိုဆိုရင်ဒါရက်ဘူးတက်တယ်လို့သူ့ရံကြီးกว่าဘယ်ဘယ်လိုတောက်ဆန်းထားတာလဲဒီကလက်ခဏာနဲ့ဒီကသူ့ငယ်နဲ့တောက်နေလို့ရှိရင်ဒီလိုလာလို့ကြီးกว่าဘယ်လိုတောက်ဆန်းအဲ့ဒါသူကတောက်ဆန်းတာဘူးခရီးကတောက်ဆန်းတာဆိုတာကမိဘနဲ့တတ်ပါရဲ့ဖြစ်လို့ဘာဒီဘန်းတောက်ဆန်းတာဘုရားနဲ့သဘာဝဆိုလို့တက်ကြတာဆိုတာတော့ကြာ။ဒါမျိုးလို့ဒီဘုရားနဲ့သဘာဝကြည့်ရတယ်လို့ဆိုလို့။အိုးဒီကြားတယ်။ဘုရားနဲ့သဘာဝကြည့်တာပဲတဲ့။တောင်းတယ်မှာသမှုကြီးကဒီမှာတော်တော်ဆုံးပြီ။ဘုရားကသဘာဝဆက်တယ်မဆက်တယ်ဆင်းရဲဆင်းရဲပြောတာလေ။အမော။ဒီကဒီဆုံးကြပါလား။ဒါလည်းဆုံးပြီ။ဘုရားကလည်းငြင်းနေတယ်ကတည်းကလေ။ဘုရားဟုတ်လားလက်ပေလက်ကပြုပါတယ်ကြွဒီပြေပြဲ့ပြီဆိုတော့ဘုရားဟုတ်အနာဘက်ကမတက်တော့ဘူးနည်းနည်းကြာသွားပြီဆိုရင်ဒီပြေတက်လို့ဆိုကြတယ်ဆိုတော့အဲတက်တာဖြစ်ပြီတက်တာဖြစ်ပြီလို့မလာဘူးလားတော်တယ်ဘုရားကတက်တာဖြစ်လို့ဆိုမိန်းကောင်ကောင်းတဲ့တမန်ကြီးကအားရပါဘူးအမျိုးကြီးကကြံတယ်ဘုရားကလည်းဒီကိစ္စမှရှိသေးတာအာသူပြောပြတယ်လို့ဒါဒီဒီသေးနဲ့ပြဲ့တော့ဒီရှိတဲ့ရှင်းနဲ့မပြောဘူးလားအဲ့ဒါကြောင့်မိဂံနဲ့သဘာဝဖြစ်တဲ့တရားကိုသူ့ကိုသိပါဘာလို့ဆက်ညာကိုဘယ်လိုဆိုကြပေါ်ဘူးလားဒါမိဂံနဲ့သဘာဝဖြစ်နေတော့ခင်ဗျားတို့ကမိဂံနဲ့သဘာဝဖြစ်နေတော့ဆက်ရှိတောင်းနေတယ်လို့ဒီလားဖြစ်လားဖြစ်မလားရှိတောင်းနေရမယ်လို့ဘာလို့လဲဒီလောင်းခူးလိုက်ပါတရားဓမ္မတွေဘုရားအားကျောင်းတော်နဲ့ဒါလို့ပါကျင်းလားအဲ့ဒါဒီလောင်းလိုက်ကြည့်ကြတာဘုရားကနောက်ဒီလောင်းလိုက်ကြည့်သူဘယ်လိုဟောလို့ရှိတယ်ဆိုတယ်လဲဥပမာနဲ့သင်ရဖို့လုံးလိုက်တာဘုရားကပြောတာဥပမာကပြောတာဘုရားဓမ္မကြီးကတတ်တော့ပါဘာလို့လဲတဲ့ဘုရားမြင်မင်းရပါကွာဥပ္ပတ္တံဘိက္ခုဘိက္ခုရမယ်ဥပ္ပတ္တံဘိက္ခုရပါဘုရားမြင်မင်း
မင်းတို့ကောင်းကောင်းပြည့်ကြပြီဆိုတော့ကွာတဲ့ဒီလိုကတည်းကလည်းအိုးဘက်ကမင်းတို့တုဒ္ဒဝါရုရသာကိုဟုတ်လားဘုရားအရုရသာကလည်းရှိနေတယ်မင်းတို့ညီမဘူးကွာတဲ့ဒီလိုကိုစိတ်စိတ်ကြိတ်စိတ်ကြွားတယ်ဘုရားအရုရသာကမင်းတို့ညီမလည်းတုဒ္ဒဝါရုရသာကိုဝိညာဉ်ရဲ့မိမိသည်မင်းတို့ကိုယ်ကပြည့်ပြည့်ကိုဝိညာဉ်ရဲ့ဖြစ်ပြီးပြည့်သွားတဲ့ဥစ္စာလေးတွေကိုမင်းကြီးပါလို့မပွားလို့ဘယ်ကတောင်းကြီးကျန်တဲ့ဓမ္မလို့အလံကြောင်းလည်းဉာဏ်ကြောင်းလည်းပြောဘယ်လိုပြောလဲဒီလိုကကြောင်းဘယ်ဉာဏ်ကဘယ်ဉာဏ်ကြောင်းဘယ်လိုကဉာဏ်လို့ဉာဏ်ကြောင်းပြောင်းလို့လည်းသူကပြောအဲ့တော့ကိုယ်ရှိနေတာပေါ့ကြောင်းလို့ကိုယ်စမ်းလို့ဆိုလို့ကြောင်းလိုက်တယ်ဟုတ်ကဲ့လားကြောင်းလို့ကိုယ်စမ်းလို့ဆိုပြီးဓမ္မတွေကဟောဓမ္မကြီးလင်ကြပြီးစမ်းလို့ဆိုတာရှိပြီးတော့ဟုတ်ကဲ့လားအဲ့ဒါလိုပဲဉာဏ်ကြတော့ကြောင်းလို့ဆိုတော့ရှိရင်သူ့ဟာသူ့ကိုများလို့ဖြစ်ချက်ကိုမုန်းပြီးတာလားလားသူ့ဟာမုန်းဘာသာဓမ္မတို့ခင်ဗျားတို့ကြောင်းမောင်းရတာကသူ့အပူလားသူ့အပူမုန်းရဲ့ဟုတ်လားဒီကမုန်းကြရဟုတ်လားဒီကမုန်းကြရဒီကမုန်းကြရဒီကမုန်းကြရဒီလိုကကြားတယ်တမောကြဒီကမုန်းတယ်လို့သူကမြင်ရတယ်ဥစ္စာဟုတ်လားမုန်းတယ်မြင်ရတယ်လည်းအရင်ကောပါလေသူကသူကမုန်းတယ်လို့သူကြတာလားဒီဘုရားကမကြောင်မကြည့်ခြင်းတဲ့ဘောကလည်းအဲခမောင်းစားတယ်ညာလို့ညီမောင်နဲ့မကြောင်ခြင်းတော့မှတ်ထားရမယ်ဟုတ်လားခမောင်းစားတယ်ညာတဲ့ကလည်းမလို့ဘယ်တော့စားတယ်ညာတဲ့ဘောညီမောင်နဲ့မလို့အဲမင်းအပန်းကမကြောင်ခြင်းမဟုတ်ကွာသိလားညီမောင်နဲ့ပါလို့မကြောင်ခြင်းလည်းအရင်ကအမြင်မရအောင်လို့ဘုရားညီမောင်ကမကြောင်ခြင်းညာပြအောင်မင်းတို့ဒီကြရဲဒီလိုမျိုးလားအားသာဖြင့်ယောဂီပုဂ္ဂိုလ်ကဘုရားသာမလို့လည်းအင်းရုပ်သာကိုမသာကျင်အောင်လုပ်ရမလို့ဆိုလို့ရှိရင်မောင်းမောင်းလို့ဆိုရင်လည်းမပြတ်သေးလို့ပဲမောင်းလာလို့ဆိုရင်လည်းပြတ်လို့ပဲလို့ဘုရားကိုဆင်းရဲခြင်းမဆောင်ဘူးလားဆောင်းနေတော့ဘုရားကမောင်းရမဖြစ်သေးဘူးလားအပြည့်အဝနဲ့ပြန်နေတယ်ပဲဒါလို့ရတဲ့ဘုရားကငါပဲပြတ်တော့ဘယ်ကနေလဲတော့ရတယ်မောင်းနေတာလေမောင်းတဲ့လူနဲ့ဒီနေနဲ့တွေ့နေတာလေလို့မဆင်နိုင်ဘူးလားအဲမောင်းတာနဲ့တွေ့ပြီးသာရနေတော့ဘုရားရှင်ကိုရမေကြီးကမောင်းလို့ရှိရင်ကွာသူ့လုံးကျန်တဲ့စီကြီးကကိုမဟုတ်ရင်တော့ညီညီညီရှိတော့ညီညီတာလည်းမင်းကြီးပါပါပဲမပြီးရတော့မလို့သူကဒီပါရတော့ဘုရားမှာမပြီးရမကြည့်ရဘူးလို့ဘုရားကညီညီတာကြားတယ်ဒီလာရင်သူတို့ကဒီနေဘူးလို့ခင်ဗျားတို့ကမကြီးရဘူးလေ။သူတို့ကြီးတာ။မဟုတ်ဘူးကံတော့ဘာလို့ဒီနေလာကြတာ။မဟုတ်ဘူးကံတော့ညီညီကြီးကြီးရှိ။ဘယ်လိုဖြစ်ကြည့်။မလဲကျင်းနေညာလာပြီ။ညီညီကြီးဘာညာလာရဲ့။ရာဂမရညီညီကြီးကအဆုံးဘာညာလာရဲ့။အဲ့ဒါကညာလာရင်ပြတာတဲ့။ဘုရားကြီးကြီးကပဲညာလာတယ်။မနေ့ကနေ့ညာဆိုရင်ဆယ်ငါးပါးမှာ7ပါးနဲ့ပြောလို့ညာလာတာပဲ။သဘောကျလား။မနေ့ကနေ့ညာဆိုတာအရင်ကမြေကနေ့ကလည်း၅ပါးတဲ့။ဟုတ်လား။ဘယ်မှာဒီကနေ့ညာလဲ။ဟုတ်ပါဘူး။ဘုရားကြီးကြီးကြီးကမနေ့ကနေ့ညာလာပြီဆိုတော့ဘယ်နှပါးဖြစ်လဲ။အဲ့ဒါမြေကနေ့7ပါးအဲ့ဒီကျမှပြည့်တယ်လို့ဖတ်။ဘုရားမဲရတော့ပြောပြမယုံနဲ့မနေ့ကနေ့ကကြားရမှပြောစစ်စစ်ပြည့်တယ်။ဟုတ်လား။သဘောကျလားဒါဖြစ်ပြီးပြုစုပြည့်စုံရတဲ့ရယ်မဲရမလို့ဘူးလားဟုတ်ပါဘူးအေးဒီပြည့်ပြည့်စုံရလို့ပြုစုံတာမဟုတ်ဘူးဖခင်ကတော့မုန်းကြတာဖြစ်နေတာလေအဲ့ဒါမုန်းကြပြောက်ပြီးသားကမုန်းကြမဟုတ်ဘဲနဲ့ဒုက္ခဖြစ်လို့ရောက်သွားတယ်ကိုမြင်လိုက်လို့စိတ်ပါပြုဘယ်လိုဖြစ်ကုန်ပြီလဲမုန်းကြကဘာဖြစ်သွားဒုက္ခဖြစ်လို့ရောက်အော်မုန်းကြဆိုတာကြားရမှတဲ့ဒုက္ခဒီဒုက္ခတော့ကြီးတာမရှိပဲဘူးဒုက္ခအကြီးဆုံးဘူးအကြီးဆုံးပါလားလို့မင်းတို့ကပြောပြီးအကြီးဆုံးဒုက္ခလို့ခင်ဗျားတို့အဖြစ်ပြောက်သဘောကျမင်းတို့အဖြစ်ပြောက်ပြီးကြတာလည်းပါလားဒုက္ခဒုက္ခအကြီးဆုံးလို့ခင်ဗျားတို့ဆိုလို့ရောက်တာ
အဲဒီဘုရားကလာတော့ဒါဒုက္ခပြုရအဖြစ်ဒါလေဆိုပြီးသာတော့ပိုင်းပိုင်းဆွဲဆွဲနဲ့မလာဘူးလားအဲဒီပိုင်းဆွဲတဲ့ချိန်မှာဒုက္ခဆုတ်ကြပြီးသာလဲမြည်ရတာပေါ်တယ်ဟုတ်လားဒုက္ခဆုတ်ကြတဲ့မြည်ရတာပေါ်တယ်ဆိုတော့ဒကာဓမ္မကြီးကဒုက္ခကတော့ကျွန်တော်ပြောခဲ့တဲ့ဒုက္ခတွေကိုစိုက်ပြီးဖြစ်ဖြစ်တွေကိုစိုက်တာပေါ့လေဘာပြောလားမြေရပေါ်လာမြေရမြေရကမြေရတို့ဘန်းကြီးဟုတ်စီကိစ္စအတိုင်းမြေရတို့မြေရတို့ဟုတ်စီမြေရမြေရဆိုတော့ဘာလဲအခုလားမြေရဆိုတော့ဒီမြေရကိုရှိရကြီးတယ်မရှိဘူးလားဒုက္ခမြေရရောမရှိဘူးလားအဲဒီမြေရပြောလာတာဓမ္မကိုမှတ်လိုက်ဒုက္ခမြေရရောသိလားဘာမြေရလဲဒုက္ခမြေရလဲဆိုတော့ဒုက္ခပြုမလားဒုက္ခစိတ်ကွာဒါလို့ဒုက္ခမြေရတဲ့ဥပ္ပါဒာသဘာဝမှာလေဒါလို့ဒီလို့သဘာဝမှာဒါဒုက္ခဒါကမြေရတာသဘောကြလားအဲဒါကမြေရတာတဲ့ဒါကဟောပါတော့ဒုက္ခကြီးကဒါပရမတ်ကလည်းဖတ်လိုက်ပါတော့သတ္တဗံဖြစ်ခဲ့လို့ရှိတယ်ဘာဝနာလို့ဒီလိုဒုက္ခကိုအမင်းရကန်းလာတခြားလာမှနေတယ်ဒုက္ခအစုကြီးမို့မင်းကြီးဒုက္ခအစုကြီးလာလားလို့သူကသူပဲရဲကြီးကသူတို့ကိုစက်မကြဘူးလားစားရတဲ့ဒီဒုက္ခကိုပါဖြစ်တာဟုတ်ကွာသူကဘယ်လိုစားဖို့ဘယ်ကစားဖို့လို့ဆိုတော့ဒကာဓမ္မတွေကစက်ကူတစ်ချက်ကဟိုဘက်စားရတယ်တစ်ချက်ကစားဖို့ဒီလိုသင်ရတယ်ဟုတ်ကလားဒီလိုမဟုတ်ပါဘူး။ဘယ်လိုများဒီဘက်ဆိုတော့ဒီဘက်ကစားဆိုးလိုက်ကြပါလို့။အဲဒီအမေကြီးဒီဘက်ဆဲအပြူဒီဘက်ကိုတက်ဆိုးလိုက်ကြပြန်လို့ပြောရင်လည်းဘူးလား။အဲဒီလိုမဟုတ်ပါဘူး။ဘယ်လိုဒုက္ခကိုရှိကြ။ဒုက္ခကိုရှိရဒီညမှာရှိတာလို့ရှိ။ရှင်ဘူးလား။ပါတယ်လို့။ဘုရားမင်းကြီးဟုတ်ဘူးလား။ဒါပေမဲ့ဒီဘက်ဒုက္ခမရှိတာ။ဒီဘက်ဒုက္ခမရှိမှန်းသိတာ။ဒါပေမဲ့ဒုက္ခရပါစေ။ဒုက္ခဒုက္ခမရှိဘူးသိရ။ဟုတ်လား။ဒုက္ခမရှိပါဘူး။အာဒါဒုက္ခမရှိဘူး။ဒီရတယ်။မရှိဘူးသိရ။ဒါဒုက္ခမရှိတာကမြုပ်တာ။ရှိမှန်းသိတာကမဟုတ်လား။ဒုက္ခမရှိတာကမဟုတ်ဘူး။ရှိမှန်းသိတာကမဟုတ်ဘူး။မဟုတ်ဆိုတော့မဟုတ်လာတဲ့ဆိုလို့ရှိရင်မဟုတ်လာတဲ့ဆိုရင်သူ့ရဲ့သတ်ထုတ်တဲ့ဆိုရင်လည်းဒီလိုမျိုးဖြစ်သွား။ဘာကြောမင်းရလာတဲ့ဆိုင်မှာဘယ်လိုလုပ်ရမလဲအဲ့တော့ဒီဒုက္ခစိတ်သာရယ်ဒီသမှုရစိတ်သာရယ်ဒီရပေါ်ရယ်ဒီကစိတ်ပိုက်စုံသာရယ်ဟာဒီလိုမျိုးသွားရမယ်ဘာကြောငါကငါလည်းရှိတာဘူးငါလည်းဒီစိတ်ပိုက်စုံသာဥပ္ပုသုံးခုကျိုးလာတဲ့ဆိုင်ဒီကသုံးခုဒီကသုံးခုကျိုးတဲ့ဟုတ်ပြီလားဒီပင်ကြီးကပြောပါရဲ့ဒီကလေးတွေကပါတော့ဟုတ်တယ်ဒီလိုရတာပေါ်ပါဒီဥစ္စာကအဲဒီဥစ္စာကတောက်စားပြီးကြလားမလာနိုင်ဘူးလေဟုတ်ပြီလားအဲ့တော့ဒီကလေးတွေကပြောလို့ဆိုတော့ပေါ်ကြလားပေါ်ပဲလို့ရတာလားဓမ္မသဘောတိုင်းကသဘောလို့ပြောတာဓမ္မသဘောတိုင်းသိမလားအဲ့ဒီကြောင့်ခင်ဗျားတို့ရှိမှသာပဲအပေလေးပါတဲ့ပုဂ္ဂိုလ်ဒီလာလည်းသိမလားဒီကစားကြည့်တယ်ဆိုတော့နောက်ဘဝပြည့်သေးတာအခုစားကြည့်ရတဲ့ဒီနာတွေဆိုရေကြီးအားကိုးပြီးမနေလိုက်ပါနဲ့အခုဒီလာမှဖြစ်ဘူးဒီကကြီးဖြစ်ကြလားအခုဘုရားကနာရှိနေတဲ့ပညာလို့လည်းဒီပညာလို့ဆိုရတယ်အခုဒီရနေတဲ့သမာဓိလို့ရတော့အမခလေးတောက်ကြမဆောင်ဘူးဒီမှာဆောင်ရမလားဆောင်ရပါဘူးခလေးကဒီဘက်ကပြည့်ပြဆက်ပလိုက်တာမတက်ဘူးကြီးကသဘောကျရလားအဲ့ဒါအခုကပါဘူးဒီတိုင်းကွာဘုရားရုံလားအဲဒီစစ်ပွားပြတာတော့အဓိပ္ပာယ်တော့ဒီပါသွား၃ခုနော်အဓိပ္ပာယ်က၃ခုအဓိပ္ပာယ်က၃ခုဒီခုပြောတာကအဲဒီကမှသိစေလို့ကြာလို့သူတို့ကိုစားလိုက်တယ်ဆယ်ခုနှစ်ပြီးရင်တောက်ကြတယ်